ဖြူလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပမှပိဋကကြီးအားလုံးမင်္ဂလာပါခင်ဗျာ။အဲပိဋကကြီးရာသီဆက်ဝင်းတွေပြောင်းလာတာအခုဖေဖော်ဝါရီလ၈ရက်ကနေ၁၄ရောက်လာပြီ။မိသူမှထာဝရကောင်းတယ်မရှိဘူးထာဝရဆိုးတယ်မရှိဘူး။ကံကောင်းခြင်းလေးက24နာရီမှ2နာရီနဲ့18မိနစ်ပဲရှိတယ်။ဒါလူတိုင်းလူတိုင်း။အဲကံကောင်းတဲ့အချိန်လေးကတခါကြီးဗျာ။စားရင်တောက်ရင်အိမ်ရင်နဲ့ပြီးသွားတယ်။တခါလေတိတိတာတာကြီးပေါ့အိမ်မက်လေးနဲ့ပဲပြီးသွားတယ်တချို့ဆိုးနေတာအဲအဆိုးတွေရှောင်ကောင်းတာတွေဆောင်နိုင်မှုကောင်းတဲ့အချင်းကိုစုပ်ကန်ပြီးအတုံးချနိုင်မှုကံကြမ္မာပညာရက်တွေမှာရှိပါတယ်အဲ့ဒါလေးကျွန်တော် hobby မှာဖြစ်ပါတယ်ဖြိစာရာသီဘွားတွေဆိုတာအောက်တိုဘာ24နဲ့နိုဝင်ဘာ22ကြားမှာမွေးဖွားသူတွေဖြစ်တယ်ဒီရာသီဘွားတွေကလှုပ်တလို့မဖြစ်ဖြစ်တယ်လို့လို့ရအစီအစဉ်မရှိပဲထလို့ရတဲ့ကိစ္စတွေတတိထားအမှုဖြစ်ဖို့ရှိတယ်စီစဉ်ထားတာတွေမရှိပဲခရီးထွက်ရမှာမထွက်ရင်ဘူးကောင်းတယ်မိမိရတဲ့အပေါင်းအသင်းဆက်ဆံရေးကိစ္စတွေညံ့နေတယ်အိမ်ဒီကားတွေကိစ္စတွေအမှုလို့ပြဿနာတွေရောင်းမဝယ်မတွေလာဖို့ရှိတယ်နှလုံးသားအိမ်တော်ကြီးချစ်သူနဲ့ပြဿနာတွေပေါ်လာဖို့ရှိတယ်ချီးငါပေါန်တန်အာမခဏလည်းရှောင်အထူးသဖြင့်ဒီရက်တတ္တပကငြိမ်ငြိမ်လေးနေတာအကောင်းဆုံးပါရှိတဲ့အလုပ်ရှိတဲ့နေရာရှိတဲ့တိုင်းပြည်ရှိတဲ့ဘဝငြိမ်နေလိုက်ပါတီးခန့်လိုက်ပါဒီရက်တတ္တပကြော်မှကြိုက်တာလုပ်ပါဒီကြားထဲမှာမအောင်မြင်တဲ့အပြင်ဆုံးရှုံးတာတို့ကြံ့ကြာတာတို့ဒေါသထွက်စရာတို့ပေါ်လာမှုရှိပါတယ်တစ်ဖက်မှာလည်းမိကောင်းဆွေကောင်းအကူညီကောင်းတွေကမျောနေပါတယ်အချိန်နဲ့လူလို့ပါပိုကောင်းမဟုရာကြောက်တယ်မဟုတ်ကနေရောင်နေရှားရောင်နေနောက်တခါအရောင်နှမျိုးသုံးမျိုးရောတဲ့အကွက်အစမ်းနေတောင်းလိုက်အစင်းလိုက်အကွက်တွေဝစ်ဆင်ပြီးပါမိကလေးငယ်လေးများရေမွေးစော့နှခန်းနေပန်းနေတန်တန်ပြတ်ပြတ်နဲ့ပျော်ရွှင်စွာနေပါယောက်ျားလေးတွေအနှုတ်ဆုပ်ခုံးဆုပ်ကြက်တဲချင်းမြောင်းတဲ့အဝတ်စားတွေရှောင်ပါနှစ်လေးရှစ်ပတ်လည်ကန့်ဆန်းပြီးပါတုကတော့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 နဲ့ပရိဆက်ပါနေတိုင်းစိတ်ပါမဖြစ်မနေငွေလူကျင်တဲ့လူများဖုန်းကြီးကြောင်းတို့တီလာရှင်ကြောင်းတို့တွားပြီးတော့ရေတံဘူးအချို့ကြီးဝတ္ထုငွေစံစီစေးစားတွားလှုပ်ပေးပါနိုင်သလောက်ငွေဒီအများကြီးရပါလိမ့်မယ်ဖြိဆာရာစီဘွားမိသားစုအားလုံးကျမ်းမာထီပေါက်လူတရပြည့်စုံကြပါစေ